လူလို့တတ်မှတ်ခံချင်တဲ့ဘလူးကြော်ကြီးတို့ကတော့လှုပ်ပြီးမုံတိုင်းအဝင့်ရေတကားအဖွင့်နဲ့စစ်ပေးတင့်သူမိတင့်သူတွေကိုဝါကူလို့နှစ်ဒုက္ခပင်လေတဲ့နှစ်တော်မှငါတို့သာအသောရလို့ကဘာကသိစေမယ်ဘယ်လိုသိစေမှာလဲဆိုတော့နိုင်ငံတကာကိုချိတ်ဆက်အကူတောင်းလူသားစာနာပစ္စည်းတွေတို့လီစိတ်ကစုံချောင်းရိုက်ပြီးတိုက်တိုက်တွန်းတွန်းနဲ့တိုက်တိုက်ဝင်းဝင်းလှုပ်ပြလိုက်ရင်ငါတို့သာအစိုးရဆိုတာသိကြရပြီဗောတဲ့အပေါ်ကနေဒုက္ခကြောက်မောင်းဆင်ပြီးလူတို့ပေါ်လှိမ့်ချကူသူတွေလာတော့မှခြေမကင်မိလက်မကင်မိလှုပ်ပြမဲ့ဖဲသုံးချကွက်လက်တွေမှာသူ့ကောင်တွေကလာကူတဲ့သူတွေကိုတားငါတို့ဝေပေးမယ်ထားခဲ့ဆိုပြီးရိုက်ခါတွေဖြတ်စားတဲ့တည်င်းတွေကတက်နေပြီကူဖို့များစိတ်ကူးတဲ့တောင်မထားဘူးဆိုတဲ့သူတွေသူတို့ဘာကိုကူညီဖို့ခုနှစ်ဘဝဝေးတဲ့သူတွေကြီးလေသူများပစ္စည်းလက်လွှဲကူတာတောင်ဖြောင်ဖြောင်တန်တန်လှူဒန်းဘူးသူတွေမဟုတ်ဖြတ်အုပ်အမျက်ထုတ်ဓာတ်ပုံရိုက်ခမ်းအစွဲလဲမကွယ်နိုင်တဲ့ရုပ်ခံတွေနဲ့ဆိုတော့ပြည်သူမလဲသူတို့မှုမြင်ရရင်တို့တွေကိုရေနှစ်တက်မဲ့အာလာဝကတွေလာပြီလို့ခံစားမိပြီးသားမနဲ့အမှုစစ်တဲ့ပလိတ်ကညကမျက်နှာဖုံးစွတ်ဓမြမှန်းအတန်ကြားတာနဲ့တည်ပြီးသား UN တကာနိုင်ငံတကာကလည်းတရားဘိုးကျွေးတဆယ်ဘိုးလေးပဲပြည်သူစားရစားရဆိုတဲ့စိတ်နဲ့တခိုးလက်ဝကွက်အပ်ကြတဲ့အထာကိုကြော်ကြီးကသိပြီးသားနိုင်ငံတကာမိခင်စိတ်ကိုကြော်ကြီးတို့ဘလူးမတတိုက်ကနောကြည်ပြီးသားဆိုတော့ဒုက္ခတဲ့ကိုပြည်သူကိုဒုက္ခလှလှပြန်ပေးပြလိုက်တာနဲ့ဘယ်လိုဖြစ်ဖြစ်မိခင်စိတ်ရှိသူကပြစ်မထားအကူအညီပေးကြမှာလေဒီသားတရားစီရင်ခန်းကကြော်ကြီးတို့တတ်မတော်ကနေကြဆက်အကျံဖက်စစ်ကောင်းဆောင်တရီချိုးကရေကြီးရေရှမ်းမှုကြောင့်ပြည်ပနိုင်ငံတွေကကူညီကယ်ဆယ်ရေးနဲ့ထောက်ပံ့ရေးပစ္စည်းတွေရရှိနိုင်ရေးချိတ်ဆက်ဆောင်ရွက်နိုင်မယ်ဆိုရင်အမေရိကန်နိုင်ငံပါဝင်အနောက်နိုင်ငံကြီးတွေနိုင်ငံတကာအသိမှတ်ပြုမှုတွေနဲ့တရားဝင်အစိုးရဖြစ်မှုကိုတက်သေးပြနိုင်တယ်လို့ညွှန်ကြားထားတဲ့သူ့ကိုဒီကွင်အသုံးချဖို့သူ့အကြံပေးဘောပုတ်အုပ်စုကတွတ်ထားတဲ့အဲ့ဒီမှာရေတကားတွေကိုကြိုတင်အသိမပေးဘဲမုံတိုင်းနဲ့ရောဖွင့်ချတာလေလေမုံတိုင်းသာပညာရှင်တွေကသိတာသိလို့ဘယ်နေ့ဘယ်မှာဘလောက်ဝင်မယ်ဆိုတာကြီးညာပြီးသားအဲ့ဒါနဲ့တော့ဒီလောက်ဒုက္ခမရောက်မြမစစ်တပ်စိတ်မုံတိုင်းတော့ဘယ်သူမှမခံမှန်းနိုင်ဘူးလေလူတွေသိနိုင်တဲ့နယ်ပယ်တွင်းမှာကိုမရှိတော့ဘယ်သိနိုင်မလဲလူလောကမှာဘယ်အစိုးရမှကိုယ့်ပြည်သူကိုနှင်းဆဲတတ်ဖြတ်ဖို့အချိန်ပြည့်ကြံစလောက်ကင်နေတာမျိုးကမရှိသေးဘူးမဟုတ်လားစစ်တဟာနိုင်ငံတကာအသိမှတ်ပြုခံရဖို့မဟာအကြံစိုးနဲ့ရေတကားတွေကိုချိုးချပြီးရေဘေးသင့်အောင်လှုပ်တာမျိုးကိုဘယ်သူမှတတိမပေးနိုင်မတားဆီးနိုင်ဘူးလေရေးသူကဘာတိုင်ဆုံးမောင်စစ်မုံတော်လန်သူပေါင်းဘေးရန်ကင်းကြပါစေကျွန်တော်လွတ်လပ်နှွေးဦးပါ